င်္ဂလာပါရှင်ကျွန်မခင်ယူပါပါ DWB ရုံးမြန်တန်ကြားရဲ့မနက်9နာရီသတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရန်ကုန်တိုင်းအတွင်းမှာရောဂါပိုးကူးစက်ခံထားတဲ့အလို့သမားတွေတွေ့ရှိထားတဲ့ဆက်ရုံအလို့ရုံပေါင်း100လောက်ရှိပြီးလိုင်သာမြို့နယ်ကပဲဆက်ရုံအလို့ရုံပေါင်း60ကျော်လောက်ပါဝင်ပါတယ်စာကြည့်သတင်းပေးပို့ထားပါတယ်ရှင်ရှင်ကုန်တိုင်းအတွင်းယောဂပိုးကူးစက်ခံရတဲ့အလို့သမားတွေတွေ့ရှိထားတဲ့ဆက်အလို့ရုံပေါင်း100လောက်ရှိလာပြီးလိုင်သာမြို့နယ်တွေကပင်ဆက်အလို့ရုံပေါင်း60ကျော်လောက်ပါဝင်လာပါတယ်။ကျမိုင်းနဲ့အာကစားဝင်ကြီးဌာနရဲ့အောက်တိုဘာ22ရက်နေ့ထိထုတ်ပြန်ချက်တွေအရယောဂပိုးကူးစက်ခံရသူဦးရေ1982ဦးထိတွေ့ရှိထားတဲ့လိုင်သာမြို့နယ်ဟာဆိုရင်ကူးစက်သူတွေရဲ့ထပ်ဝက်လောက်ကဆက်အလို့သားတွေနဲ့သူ့မိသားစုဝင်တွေဖြစ်ပြီးကြံကူးစက်သူတွေကဆက်အလို့သားမဟုတ်သူတွေသက်ကြီးရွယ်ဝတွေလည်းပါဝင်နေတယ်လို့သိရပါတယ်။မမမင်းများလူကြီးအချင်းများလူကြီးအချိုးသားမှာတော့တမန်တမျိုးနဲ့လူကြီးမှာဆိုတော့တိရအောင်ရစီရတာများပါတော့ဒါမှမဟုတ်ပြည့်ရှိတဲ့လူကြီးမှာတော့တော်တော်များများတိရအောင်လုံးလုံးတဲ့လူကြီးတွေပါတယ်တိရအောင်လုံးလုံးတဲ့လူကြီးတွေပါတယ်နောက်ပြီးအသက်ကြီးပိုင်းတွေပါပါလက်ရှိမှာယောဂပိုးကူးစက်ခံရတဲ့ဆက်အလို့ရုံတွေနဲ့ပတ်သက်ပြီးပိုးကူးစက်မှုအများဆုံးဖြစ်နေတဲ့ဆက်အလို့ရုံအချို့ကဒါယာယီပိတ်ခိုင်းထားသလိုကျန်ဆက်အုံတွေကတော့ပုံမှန်အတိုင်းလည်းပတ်ခွင့်ပြုထားပါတယ်။ COVID ယောဂပိုးတွေဆက်အုံတွေအနေနဲ့ကျန်းမာရေးပိုင်းဆိုင်ရာပုံမှုပြင်ဆင်ပြီးထိထိရောက်ရောက်ပြောင်းလဲလှုပ်ဆောင်တာမရှိသလိုဆက်အုံတွေရဲ့ကျန်းမာရေးပိုင်းဆိုင်ရာလိုက်နာမှုအခြေအနေကိုသက်ဆိုင်ရာဌာနတွေကအွန်လိုင်းစနစ်နဲ့စစ်ဆေးနေတာဟာလည်းထိရောက်မှာမဟုတ်ဘူးလို့ပိုးတွေလူနာ၄ဦးထိတွေ့ရှိထားတဲ့ချမ်းကြီးဖနက်ဆိုင်ရဲ့အလို့သမားအဖွဲ့အစည်းကပြောပါတယ်။online ဆိုတာမတိရပါဘူးဘာဖြစ်လို့လဲဆိုတော့သူကဟိုကျင့်စင်ဟိုင်းနေရာလေးကိုတောင်းပန်လေးရပြီးတော့သွားတဲ့ခါကျတော့ကျွန်တော်တို့အလုပ်သမားတွေဒီမှာကဘယ်လိုလုပ်နေရလဲဘယ်လိုခက်ခဲရှိရဲဆိုတော့သူတို့မသိနိုင်ပါတော့ online ဖြစ်တယ်ဆိုတာကသူတို့ကျင့်စင်ဟိုင်းနေရာလေးကိုရှောက်ပြတဲ့ခါကျတော့အလုပ်သမားတွေခက်ခဲတော့မသိနိုင်ဆိုတော့အဆင်မပြေပါဘူးဘာဖြစ်လို့လဲဆိုတော့အခုလက်ရှိကျွန်တော်တို့ဆက်ခဲ slide ထဲမှာ၆ပေပါလို့ဆိုတော့တယောက်မှလည်း၆ပေမပေါ်ဘူးတာပြီးတော့လူတွေကလည်းဟိုပစ္စည်းတစ်ခုကိုခြံနေလို့ဆိုလို့ရှိရင် server တက်သွားနေတဲ့ခါကျတော့လူကအဆင်ပြေသွားနေရတယ်အဲ့လိုမျိုးဆိုတော့ကျွန်တော်တို့ကနေသွေးရရပေါ့နောက်ပြီးတော့တက်မိုင်နေနေဆိုမက်တီကြီးရကြတော့တစ်ခါတုံးမက်ကိုသူတို့နေအဲ့အောင်ကထုတ်ပြရကတခုပဲပြရပေါ့နော်တန်လာကအလို့သမားကြီးကိုယ့်အောင်ကိုတုံးရတယ်ပေါ့လူမှုဖလော်ရဲ့အဖွဲ့အစည်းတွေရာ COVID-19 ရောဂါပိုးကူးစက်ခံရတဲ့အာမခံလူသားဦးရေ1000ကျော်မှရှိနေပြီး quarantine ဝင်ရတဲ့လူသားဦးရေ1000လောက်ဖြစ်လာပါပြီအဲ့ဒီထက်မှရန်ကုန်တိုင်းဒေသကြီးရှိလိုင်သာရရွှေပြည်သားမင်္ဂလာတုံဒခုံစိကန်စတဲ့မြို့နယ်တွေကစက်မှုစုံတွေကစက်အုံလုံယုံလူသားတွေအများဆုံးပါဝင်လာပါတယ်ကျွန်မစာကြည့်ပါပိုးကိုပိုင်အုတ်ချုပ်ခွင့်ရဒေသဟိုပုံးမြို့မှာပိုးအမျိုးသားပါတီစီအောင်ရေးဆင်ပြီးပြန်လာတဲ့ရင်ပေါ်ကနေဝင်းရံသူလူငယ်တယောက်နောက်ပြန်ပြုတ်ကြကတည်ဆုံးခဲ့တယ်လို့ပါတီပြောရေးဆိုခွင့်ရှိသူဦးစော်ခွန်ကျော်ဝင်းကအောက်တိုဘာလ23ရက်နေ့ကပြောပါရယ်ပိုးကိုပိုင်အုတ်ချုပ်ခွင့်ရစီဆိုင်မြို့နယ်နမ်ခုတ်ရွာနဲ့မင်းနယ်တောင်ကျေးရွာအုပ်စုနှစ်ခုသွားပြီးအိမ်အပြန်မှာဖြစ်ကြတာလို့ပြောပါရယ်စီဆိုင်မြို့နယ်ဘန်းရင်ကျေးရွာမှာလဲအောက်တိုဘာလ22ရက်နေ့ညနေကလဲပိုးအမျိုးသားအဖွဲ့ချုပ်ပါတီရဲ့မဲဆွယ်စီအုံရေးရင်ရှေဘင်းပေါက်ကတိတ်မောက်ခဲ့ပြီးအမျိုးသမီး3ယောက်တည်ဆုံးခဲ့ရပါရယ်ပိုးကိုပိုင်အုတ်ချုပ်ခွင့်ရဒေသအတွင်းမှာပြည်ထောင်စုပိုးအမျိုးသားအဖွဲ့ချုပ်မြို့သားဒီမိုကရေစီအဖွဲ့ချုပ်မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီနဲ့ပို့အမျိုးသားအဖွဲ့ချုပ်ပါတီ PNO တို့ရှင်ပြိုင်ကြမှာပါရှင်တမတော်ကြိုတင်မဲ့လက်မှတ်ထည့်ထားတဲ့စာအုပ်တွေပေါက်နေလို့ကန့်ကွက်ထားတဲ့အပေါ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကသာအဆုံးဖြတ်ပေးမှာဖြစ်တယ်လို့ရန်ကုန်အနောက်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့အခွဲကပြောပါရယ်ဒီသတင်းကိုစုမှုအောင်ကပြပို့ထားပါရယ်ရှင်တမတော်သားမဲဆန္ဒအစီအစဉ်ရဲ့ကြိုတင်မဲ့ထည့်ထားတဲ့စာအုပ်တွေဟာအော်တိုဝါလာ21ရင်းဒီကဒဂုံမြို့နယ်ကိုစတင်ရောက်ရှိခဲ့တာပါအဲ့ဒီထဲကနေအမှတ်905အင်ဂျင်နီယာတယင်းကကြိုတင်မဲ58မဲမှာမဲလက်မှတ်ထည့်ထားတဲ့စာရေးတွေအလုံးပေါက်နေတာကြောင့် NLD ပါတီကိုယ်စားလှယ်လောင်းတွေကကန့်ကွက်ထားတာပါဒီကန့်ကွက်မှုပေါ်မြို့နယ်ရွေးကောက်ပွဲကော်မရှင်ဖွဲ့ကထည့်သွင်းရွတ်တာမလုပ်ဘူးဆုံးဖြတ်ခဲ့ပြီးမဲ့ခရိုင်ကော်မရှင်ကရွတ်ွက်ဖို့ဆုံးဖြတ်ခဲ့တာတွေရှိတယ်လို့မဲယုံလေးလာဆောင်ကြည့်သူတွေကပြောပါတယ်လက်ရှိမှာတော့ရန်ကုန်နောက်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်ကနေမဲလက်မှတ်အုပ်တွေပေါင်းနေတဲ့ပေါ့တွေ့ရှိချက်နဲ့သုံးသက်ချက်တွေကိုတိုင်းကော်မရှင်ကိုတင်ပြဖို့လုပ်နေပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေသာအဆုံးဖြတ်ပေးမှာဖြစ်တယ်လို့ပြောပါတယ်ခရီးရှင်တွေကျွန်တော်တို့မြို့နယ်ကနေခရိုင်ကိုဆက်တင်တာပဲခရိုင်ကနေကျွန်တော်တို့ချင်းကန်တာနဲ့တွေ့ရှိချက်နဲ့သုံးသက်ချက်ရေးပြီးတော့ကျွန်တော်တို့တိုင်းကော်မရှင်ကိုဆက်တင်မယ်ဗျဟုတ်ကဲ့တိုင်းကော်မရှင်ကိုဆက်တင်ပြီးတော့ပြည်ထောင်စုကပဲအဆုံးဖြတ်ပေးပါလိမ့်မယ်ဗျကျူတင်မဲဆားရောက်တဲ့နေ့မှာပဲတခြားတိုင်ရင်တွေရဲ့ကျူတင်မဲတွေကိုတီးပြူးရေတွက်ခဲ့ပေမဲ့အမှတ်905အင်ဂျင်နီယာတိုင်ရင်ကကျူတင်မဲ58မဲထဲမှာစားဖွင့်တဲ့စားရေးလေးစလုံးပေါက်နေတာဖြစ်သလိုအော်တိုဘာလ22ရက်နေ့မှာကိုစလေအားလုံးဖိတ်ခေါ်ပြီးဖွင့်တဲ့အခါကျန်တဲ့မဲစားရေး54ခုစလုံးပေါက်နေတာလို့ပြောပါတယ်
Jodin sana metu dada, aduya. Lontong sah pitaya maaf sih bi. Sah dui alam pau ni depo. Kangwe kerap sih bi. Pilihan tu juga boleh komisi ye. Tepora ya itu amelu. Anak ibu adi ye. Muda lalu dok kujre lau. Upa muda tinggal apa ware? Orang orang sih ni ya bapa. Jangan tapi lembu kamu. กังวลแต่ก็น้องตาดีที่เราไม่กังวลเลยแต่เราก็เชื่อเราเราคิดว่ามีโอกาสเชื่อว่าเราจะได้ดีนะเพราะที่เราไม่เชื่อเราไม่มาเลยตลอดตัวเราก็ถ้าคุณไม่ได้ก็ทำเราจุดที่ไม่ใช่เราได้สายดีพอได้ปะอันนี้ปารีตคุณเรียกกังวลแค่ไหนพี่น้าเลี้ยงมือเลี้ยงพี่ตาเจ้าดูเชื่อต่อปารีบ่าวเองเจ้าเนี่ยปารีดีก็กังวลแต่ไม่รู้แค่บุลูไม่ต้องสังจิตดูการสูบอะไร นานแล้วมุ่งเลยมีอยู่ด้วยมีอยู่มันมุ่งเพื่อเรื่องการมุ่งเรื่องเราต้องการมีมันรู้นานแล้วมันรู้ว่าสายกูไอ้เจ้ากูเลยไอ้เอวซ่าไอ้ตองเลยเดียวเลยสายกูไปบ้านรู้ไปเดียวเลยเดี๋ยวสายกูลงดูเราไปเลยสายอะไรดูเราพอก็เลยทำไปถ้ากูไม่ได้ก็แต่เรื่องจุดที่ไม่สายดีพอได้ปะแม้แต่มามุ่งสินในนาจาวอันนั้นที่ปารีกูจะเล่าหนิก็กังวลแค่รับพี่พี่แต่ช้าหนิอะไรมาเลยที่เราพิจารณาไม่พี่พี่แม่ แต่เรื่องจุดที่ไม่เทเดแม้สนาชินิโกแต่เรื่องชิมิชิมิสิสินายนาเจ้าแต่งจาราวิชิเดลูดอรามยุนยงอาบอยู่วันเองน้องเซโรอันจุดที่มุ่งการเอาการเอาไปเข้าหูเนี่ยคุณจะจับได้ไหมฉันไม่ได้มาลงกำลังจะจับการเอาแต่จุดที่ไม่ได้มาจับได้ก็แค่มาอันนี้แม้สนาชินิโกมันเป็นชิมิชิโกที่คอมเมชันเนี่ยแต่ใจเราอย่างสนใจเนี่ยนั่งไอ้ปัจจุบันนี้เนี่ยตรงที่อาจจะตีไปยังชิ ที่ทาร์กที่ใจเนี่ยเป็นยาลักษณ์เนี่ยที่ปีนี้เนี่ยก็จะเป็นยาที่คงเป็นเรื่องการยาสีบาลที่ครับถ้าคุณไม่มาอดูวาระนั่นเสียดีนี่ก็อาเซียนเสียตัวเองแต่ก็จุดที่เมย์ที่อยากคุณเมย์แม้กูว่างาเอจินียาแต่ก็จุดที่เมย์งาจะเสียเมย์เนี่ยคือง่ายๆเสียอย่างงาจุดที่เมย์ที่อันเสียยาสีเก็บีอดูวาระนั่นเสียในยานิมารอแม้กูว่างาจะลีเอจินียาแต่ยังงา จุดแม้ตรงนั้นจะไม่ยาวชีเกวันเองจะน่าก็สมูอมาอาวิไลสามุตัพเพย์อุบลปุ่มมาเนตยาสุสุขันทาร์เรมันเลยมีโยทุกุเซียงจีเกรงอาญาก็เซียงโอจีดาวดาจีลวงโกมันเลยดันเดียลุตโตกันในอุบลนั้นสัตว์ตรงนี้มาท่านนั้นลินเนปิดันชามะเขวาร์เรโยทุกุเซียงมวยอันเดียยินยันน่าก็กักขังยีลงงานเต็นดาคอยยามาเต็นดายาชิอังสังเย่เป็นเมสุบี สุสวังมวยเจ็ดเต็งเดียลิเซโกจะรู้ลักษณะผิดเล็กแค่ยาอยู่เกเรสุบีอาวิไลสามุตัพเพย์กอมเชงาเตียสุสุทาราวะมันเลยได้เดียดจีกุตายอุจิธานาเยธานาควเซย์เพย์สังเวคเดือดอุอังโจอุกุเลโยทุกุเซียงจีวันเดียมาสบายสังเกตอันนั้นก็กักขังเจนลงงานเนียนักขุดเวนักท่องสักคนสักโกกุเนตเดียดายาชีกุนีสังเวคเปวอุดเวมวยเจ็ดนั่นเองเดียดกอมดีวันเอโกกระโดดโบสุบีมวยเจ็ดตรงเดง เดี๋ยวเอาเมนต์ตุ้งทางงานงูเจ็ดคนนั้นจะมุ่งเชื่อแกมรานเนี่ยเล็บดอโรโก้จะรู้ลักษณะผิดเล็กแค่ยาอยู่กันสูบีอักริไลซามุแต่เพียงคอมเชงาเตียสุสุท่าเจ็บพิบาริชน์ทางเบี้ยมุ่งเนี่ยเตียสุสุขันทาร์เนนซีปาดิโลคอร์เนียนยอดดิโมครัตเตปาดิโอกระทาอุจอมยังโก้ลาวากาเอโอเบรเนตแมนเตียสุสุไลบาร์เนนายเลนอุตเรนเปปูทาวาริชน์ เนื่องจากปาร์ติโลคอร์เนียนยอดดิโมครัตเตปาร์ติเอโอกระทาอุจอมยังโก้ทางเบี้ยมุ่งปมันเนียนัสเซลีเน่ใช้ตาเดียวเนี่ยเตียยงมาเตียสุสุทายาที่กันเอาดูว่าลันัสเซตตรงยันนี่มายงทุกข์แค่ละวะสุสุทายาเดี๋ยวมุ่งเนี่ยปัตตาโลอุจอมยังโก้เสียเสกบีอเมชิสขามุกาลาวากาเอโอเรปปมาสตองตินเนตธรรมเตียสุสุเกียเตียยงอ่ะยาดูวิจิมุ่งมาเสียตรงจากคนนั่งห้องนั่งเซนเนอหมู่กุลละขังเกวาร์เลยอุจอมยันนี่เนี่ยโอ้โหเจนเอามาท่านั้นกูนี่พี่
ตัวนั้นเองก็คุ้มดีจะไม่ใช่แบบทัดตัวได้เพียงเปลี่ยนอะไรใช่ไหมล่ะคุ้มดีจะไม่ใช่แบบเปลี่ยนอะไรเจ้าสบีแล้วก็อันนี้ที่อาสวดถึงก็ได้พี่เดลุสวาเลยที่ก็ตั้งใจมาปาร์ตี้ที่ก็จะเอาตัวทั้งสบีตัวเลยจะใช้ในงานนี้ก็คุ้มดีจะไม่ใช่เปลี่ยนอะไรที่จะเอาอย่างพอมุดดีก็ได้ชาวกัวลิซก็ ยังมันนั่งเงี้ยดูเอ็มจีเจ้าจีแล้วเราจะทำเจ้าเงี้ยเขาเป็นคนมาสตังเจียนะยาสูตรเต็มบุญอาจารย์ชิบะทำเมียมุ่งเนี่ยปัตตาบีโร่อุจจอมยังกุศลเสียมาทำงานทวบีดำโฮเบ่เสียงงานนี่มียาวรีบะกุข้อสองตัวขันยาดับเจเดลุที่อายุมาทวบสุเกบีอามุมาที่อาคันเบียตัดที่ชาวอุตินปีเก็บอะไรอุจจอมยังเนี่ยอามุมาตู้โกรันจงด้วยกันเลยเพื่อเปียกุทวบสุตัวดับเจเดลุอุจจอมยังเสียงเนี่ยเพื่อดูที่อายุดอกเสียงเนี่ยอุเนลินทองอาสวาเลย
ဒီနေ့မူဆောင်ရဲ့မှုပိုင်းကတော့ဒီနေ့ကျွန်တော်တို့ကုကြုံမြင့်ကိုဒီတူတူဖို့အတွက်တရားခံစစ်ဆေးခြင်းပြုတယ်။ပထမကနအူးမှာပဲသူဆွေချက်မိတ်တင်တော့ပဲသူကုကံချေပါထားတဲ့ပုံမှာကျေတော့ပြန်လေပြောဆိုသွားတာပါ။သူအနေနဲ့ထောင်းဒီလိုမျိုးအကျဉ်းအောင်းတွေထွက်ပြီးတယ်ဆိုတဲ့အမှုမှာသူပထမကနအူးတရားရုံးမှာဆွေချက်တင်တော့သူအနေနဲ့ ခုခံချိပါခဲ့တဲ့အကြောင်းအရာဘာလို့လဲအောက်မှာပဲကျေတော့ပြန်ဖြေဆိုတော့တာပါ။ဟုတ်ကဲ့။နိုင်ငံတော်ဘက်ကလိုက်ဆိုင်ရဆောင်ရွက်ဥရိယာရှိရတော့ဒီအကျဉ်းအောင်းတွေထွက်ပြေးခြင်းရှိမရှိပုံမှာပဲသူကနေအဓိကထားပြီးတော့မေးမြန်းခဲ့ပါတယ်။ဦးကျော်မြင့်ဘက်ကလည်းသူ့အနေနဲ့အမှုနဲ့ပတ်သက်ပြီးသူ့အနေနဲ့သူကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေအမှုနဲ့ပတ်သက်ပြီးသူခု
ဒီကနေ့ဒီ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 နေ့
Yaniga, the deep pokla cozele la utun tonguga, mure drama to go on lanshobby, lele, meswe, hopiorari, pilocare. But they mune pidulato, cozele niama, we auction by me utun tonha, do ye levima, look we send no miane ye. Diamia dajin, lula chene, denu yimia genu yabune. Pidure, a quay, piwa, yashize, utun tongu, me pewa, sore, postagule, levin, chakeswebi, mure lele, meswe, gerelo piovare. But they knew Pidulato, Cozle Niama, when you shame Jamet, the Debo Clark, Cozle, La Utunton Ugaro. Democracy as well as Nasashi Pidole, Poesy Bomba, Nangada, Quelani, Pidri, Dre, Dandu, Nimia, Mushidari, Ari Mashigarigo. Kuchima Pidu the Sa, can you be Lodorema, San Yat Domelo, Piovare? Natana said, Tree, you got Wema, but they knew Pidulato, Cozle Niama, ARG Party repeated, NLD, USDB Party, Apawin, Party, Chow Party, got Cozle, Lang Nedu, Utunton Uga, the Debo Clark, Cozle, Lamp, Shimpiama Washa. ဒီဝီဘီအုံမြန်တန်ကြာရဲ့မနက်9:00နာရီသတင်းတွေကိုရှုစားကြကြရပါမနက်6:00နာရီအချိန်မှာလဲထမင်ရရှိတဲ့သတင်းတွေကိုဖြည့်ဆက်ပြီးတင်ဆက်ပေးဦးမှာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါပါရှင်